အားလုံးပဲမင်္ဂလာပါရှင်။စောကမြန်မာ channel ကနေပရိသတ်များအားလုံးကိုပြန်လည်ကြိုဆိုပါရစေ။ဘလုံးဝသနာရှင်ပရိသတ်များအကြွယ်ကျွန်တော် channel ကနေဒီကနေ့တင်ဆက်ပေးချင်တာကတော့အာဆင်နယ်ရဲ့ပြတ်မှတ်ကိုထွက်ခွာခွင့်ပေးခဲ့တဲ့ပရီးမီးယားလိဂ်ပြိုင်ပွဲနဲ့နောက်ဆုံးရဂဏသတင်းများကိုတင်ဆက်ပေးသွားမှာဖြစ်ပါရစေ။ Piers Morgan ကမန်ချက်စတာယူနိုက်တက်ကဏ္ဍဝင် Gary Neville ကအာဆင်နယ်အနေနဲ့ပရီးမီးယားလိဂ်ဖလားကိုရရှိမှာမဟုတ်ဘူးလို့ပြောကြားခဲ့ပြီးတဲ့နောက်လောင်ကြီးစားကြိမ်လို့ဖို့စိန်ခေါ်ခဲ့ပါတယ်။အာဆင်နယ်အသင်းကမြောက်လန်ဒန်ဒါဘီမှာစပောင်းငကိုကိုမရှိနဲ့အဝေးကွင်းနိုင်ပွဲရခဲ့ပြီးတဲ့နောက်ဇယားချိန်မှာရှစ်မှတ်အထိဖြတ်ထားနိုင်ခဲ့ပြီးဆိုပေမဲ့ Gary Neville ကမန်စီးတီးယားပဲချန်ပီယံဖြစ်သွားမယ်လို့ပြောဆိုခဲ့တာဖြစ်ပြီးအာဆင်နယ်ကမန်ယူနိုက်တက်ရဲ့နောက်တတိယနေရာပဲရနိုင်မယ်လို့ဟောကိန်းထုတ်ခဲ့တာဖြစ်ပါတယ်။အာဆင်နယ်အမခံပရိသတ်ဖြစ်တဲ့Piers Morgan ကအာဆင်နယ်ရမန်ယူနိုက်တက်ထက်ပုံမမြင်မာရည်တည်ချက်နဲ့ရာသီပြီးဆုံးနိုင်တယ်ဆိုတာကိုတော့ပေါင်9000ပရာဟီတာဖွဲ့ကိုလူရန်ကြီးလောင်းကြမယ်လို့စိန်ခေါ်ခဲ့တာဖြစ်ပါတယ်။အင်္ဂလန်ကနော်ဝယ်တိုက်စစ်မှု Gary Lineker ကအာဆင်နယ်အသင်းရမန်စီးတီးနဲ့ United တို့နောက်မှာရာသီပြီးဆုံးမယ်ဆိုတဲ့ Gary Neville ရဲ့ခန့်မှန်းချက်ကိုသဘောမတူဘဲဂန်နာရီယာပိုဆွဲမယ်လို့ထောက်ခံပြောကြားခဲ့ပါတယ်။မရနိုင်ဘူး။ဒါမှမဟုတ်ကျွန်တော် Leicester တို့ကအမတ်ပေးဖလားမရနိုင်ဘူးလို့ပြောခဲ့ရပါသူတို့တွေအမတ်ပေးဖလားမရနိုင်ပါဘူးမန်ချက်စတာစီးတီးဟာအမတ်ပေးဖလားကိုအနိုင်ရရှိသွားပါလိမ့်မယ်မန်ချက်စတာယူနိုက်တက်ကဒုတိယနေရာမှာရာသီပြီးဆုံးမယ်လို့ကျွန်တော်ထင်တာပါအဲ့ဒါကအာဆင်နယ်ပရိသတ်တွေကိုစိတ်နှောက်ယှက်ဖြစ်စေမယ်ဆိုတော့ကျွန်တော်သိပါတယ်ကျွန်တော်ကတော့မန်စီးတီးထက်ဆိုင်ရင်အာဆင်နယ်ကိုအမတ်ပေးဖလားရှာသွားစေချင်ပါတယ်အဲ့ဒါကပရီးမီးယားလိဂ်အတွက်လုံးဝကိုစိတ်လှုပ်ရှားပွဲဖြစ်နိုင်မယ်လို့ကျွန်တော်ထင်တယ်။ပရီးမီးယားလိဂ်ကိုစောင့်ကြည့်ခဲ့တဲ့အကြောင်းစဉ်းစားမိရင်ကျွန်တော်တို့စီးတီးမဟုတ်ရင်လီဗာပူးကပဲပြီးခဲ့တဲ့900သီစလုံးဖလားတွေတင်ကျုံသွားခဲ့ရပါ။အာဆင်နယ်ရောက်လာပြီးလိဂ်ဖလားကိုအနိုင်ရရှိမယ်ဆိုရင်ကျွန်တော်လိဂ်ကိုတော့ကြီးကျယ်ခန်းနာစေပါလိမ့်မယ်။ကျွန်တော်မန်ယူနိုက်တက်အမတ်ပေးဖလားရတာမြင်ချင်ပါတယ်။ဒါပေမဲ့အဲ့ဒါဒီယာတီမာတော့ဖြစ်မယ်လို့မထင်ပါဘူးလို့နဗီပြောကြားခဲ့တာဖြစ်ပါတယ်။လိုင်းနီကာကအာဆင်နယ်ရအရန်ကောင်းတယ်။အာဆင်နယ်ရဒီယာတီပရီးမီးယားလိဂ်ဖလားကိုရရှိသွားလိမ့်မယ်လို့အာဆင်နယ်ရဲ့မြောက်လန်တန်ကြောင့်ပွဲစဉ်အပြင်တူတောင်မှရေးသားခဲ့တာဖြစ်ပါတယ်။တော့တင်ဟန်ဟော့စပါတိုက်စစ်မှုရစ်ချာလီစန်ကပွဲပြီးဆုံးခါနေမှာတော့စပါပရိသတ်တွေကိုဒေါသထွက်အောင်လောင်ပြောင်ခဲ့တဲ့ရမ်တေးကိုဒေါသထွက်ခဲ့တယ်ဆိုပေမဲ့လည်းတောင်းကန်ပေါ်ကန်တဲ့အချိန်မှာတော့လက်သေးချမ်းတိုက်ဖို့လက်ကမ်းပေးခဲ့တဲ့ဘရာဇီးအသင်းပေါ်မာတီနယ်လီကိုလစ်လျူရှုခဲ့မိအောင်တောင်းပန်ခဲ့ပါတယ်။ကျွန်တော်တို့ကရွေးရှာမှုပြုလုပ်ဖို့နှိစက်နေခဲ့ချိန်မှာဂျိုင်လူကြီးပြစ်တံပေါ်ပြီးခဲ့ပါတယ်။ကျွန်တော်အမြင်မှာတော့အဲ့ဒါပြစ်တံပေါ်မဟုတ်ပါဘူး။ကျွန်တော်သူ့ကိုတိုင်ပင်အရန်ထိုးတယ်လို့ပြောခဲ့တယ်။အဲ့ဒီတော့ကျွန်တော်သူ့လက်ကိုမထိခဲ့ပါဘူး။ကျွန်တော်သူ့ကိုတောင်းပန်ပါတယ်။သဘောကျသည်ဖြစ်စေမကျသည်ဖြစ်စေသူကကျွန်တော်ရဲ့အသင်းဖော်ပါ။အဲ့ဒါကပွဲရဲ့အစိတ်ပိုင်းတစ်ခုပါ။အဲ့ဒါကကြားပြီးပါ။ကျွန်တော်တို့ကောင်းနေထူပူနေခဲ့ကြတာပါ။မာကာလိုင်းစ်နဲ့လည်းကျွန်တော်တို့နည်းနည်းအငင်းခုန်ဖြစ်ခဲ့ပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်ပွဲကိုဆက်ပြီးကစားစေခြင်းကဲလို့ပါသူအဝါကထိသွားခဲ့ပြီးကျွန်တော်တို့ကိုကစားရအောင်ကစားရအောင်လို့ပြောခဲ့တယ်သူတို့တွေကတစ်ချိန်လုံးကစားရအောင်ရက်တက်နေကြတယ်လို့ပြောခဲ့တယ်အဲ့ဒါပွဲရဲ့အစိတ်ပိုင်းတစ်ခုပါကျွန်တော်တကယ်မနစ်သက်တာသူတို့ရဲ့ကိုယ်တမကကျွန်တော်တို့ပရိသတ်တွေရှိမှအောင်ပွဲခံတာ ਉਹ ပါအဲ့ဒါကျွန်တော်တို့ပရိသတ်တွေကိုမလေးမစားလောက်ရကြပါတယ်သူမှလည်းသူတို့ပရိသတ်ရှိရင်သူတို့ပရိသတ်တွေနဲ့တွားပြီးတော့အောင်ပွဲခံရမှာပါကျွန်တော်ပရိသတ်တွေကိုမကြုံမကျင်လာလောက်တာမရဘူးလို့ပြောကြခဲ့ပါတယ်ဘရိုက်တန်အသင်းဟာအာဆင်နယ်နဲ့စပါရိုစီယာနဲ့ထရော့ဆက်ကိုစိတ်ဝင်စားမှုတွေရှိနေတဲ့အချိန်မှာကျဲပွင့်ကစားသမားနဲ့ယခုလမှာလမ်းခွဲချင်နေပေမဲ့ဈေးပေါ်ပေါ်နဲ့ထွက်ခွာခွင့်ပေးသွားမှာမဟုတ်ပါဘူးလို့သိရပါတယ်။အသက်28နှစ်အရွယ်ဘရိုက်တန်ကျဲပွင့်ဟာလာမယ့်နှစ်မှာအသင်းနဲ့စာချုပ်သက်တမ်းကုန်ဆုံးမှာဖြစ်ပြီးထရော့ဆက်ရဲ့အေဂျင့်ကမကြသေးမီယာ၎င်းရဲ့ကစားသမားကဘရိုက်တန်နီးပြဒီစာပေရဲ့အဆက်ခွဲခြင်းကိုခံခဲ့ရတယ်လို့ပြောကြားခဲ့ပါတယ်။အီတလီလူမျိုးနည်းပြကလေးကျင်ရီကွင်းကဖြစ်စဉ်အပြီးထရော့ဆက်ကိုရက်တက်ပတ်အတော်ကြာစကားမပြောခဲ့ပေမယ့်ဘရိုက်တန်ရဲ့နောက်ဆုံးပွဲစဉ်နှစ်ပွဲဖြစ်တဲ့လစ်ဗာပူးမစ်တယ်ဘရော့ဒ်ရိုနဲ့ပွဲအတွက်လူစင်းထရနဲ့ချန်လက်ချင်းခံခဲ့ရတာဖြစ်ပါတယ်စပါတင်ရဘဲဂျန်ကျဲပွင့်အတွက်ပေါင်12သန်းနှုတ်အားနဲ့ကန်လန့်ခဲ့တယ်လို့ယုံကြည်ရပြီးအာဆင်နယ်အသင်းကလည်းပြောင်းရွှေ့နိုင်ခြင်းရှိတဲ့နေရာအဖြစ်ပေါ်ထွက်လာခဲ့တာဖြစ်ပါတယ်တော့စပေါ်ရဲ့ဖော်ပြချက်အရဘရိုက်တန်ကတော့ထရော့ဆက်ကိုထွက်ခွာခွင့်ပေးဖို့ပြင်ဆင်နေပြီးဇန်နဝါရီလမှာပဲထွက်ခွာခွင့်ပေးမှာဖြစ်ပေမဲ့လည်းပေါင်25သန်းဝင်းကျင်ကန်လတ်မှုရရှိမှသာလျှင်လမ်းခွဲသွားမယ်လို့သိရပါတယ်မန်ချက်စတာယူနိုက်တက်နောက်ခံလူ
Lushoga, Majunitaga, Jacoya de Supla Lilo, and Nijanabo Adre, Shiame Ejario, Pisantai, Lupioza Gebi, Sininia, Manchester, Darby Nabu Abima, the Yeniria, Primiali Pla Adre, Simene, Sinko Durelo, the Tawajusa Getabari. Dan Hane Adia, Asinene Guma Agua, Asinia Masha Dibi, F. E. Palab Dan Buemaro, Stota Asin, Juro Bali, Plea of Shonta Asin. Garabang Palabian Wema, semi final ascending Dylan Tanai Garabjabari. Dajang Manchester United Athena, Supala Lilo Salongo Shaju Donaine, Lanzang Boma Shirelo, Luke Shoga Yozini Rabjabari. A cool sema, a day of work to cool in a general room as once are in a shallow banger, Mangane, Dinya Murishira Tita, Loyamaba. Nine Bury and Nere Yashi Nibuwa Tigababi, Kumya Ganga Kasana ye, Tamamo ye, Magasana yele, Nine Bury Shabu Lu and Mapipi. But Zademia, Zenoru, Arau, Lokiraba, Zenoru, Dan Wuleku Loma, Shinizeba, Zenoru, Manchester, United Pippi, Zenoru, Mimimim, Mayamaba, How Double, Zenoru, D. Superlab, Dan Bue, Leku Salo, and Nayazene, Dabime Era, Pilazi, the Pissi, Mapsala, the Pissi, Zenoru, Nebet, the Samaba, Araga, Zenoru, Bumure Bones, and Nebet, the Samari, Zenoru, and Najure Bones, and Ne, now where it do a synthesis on low depots and at the Samari. A cootanoro di weo, me taya maba. Dina weo, me taya me. Papsin lo lezro, botunima, bellis ne, di mare bue shini lo balo, biozakira, tepareshe. Bread them yashe, smaritanega densa bile shini de, follow akasa the timyago, nazingere at alo zizu de mareshe, temabile bread them yadre, the densa yam yadensa bidabao me.